မန္တလေးမြို့ပသိမ်ကြီးမြို့နယ်ရွှေဆိုင်ရံကျေးရွာရှိနှစ်စဉ်ကျင်းပမြေဖြစ်တဲ့သမိုင်းဝင်ရွှေဆိုင်ရံဖရားပွဲတော်ကိုတပေါင်းလပြည့်မတ်လ23ရက်နေ့မှာလပြည့်ကျော်9ရက်ဧပြီလ1ရက်နေ့အထိကျင်းပမှာဖြစ်ပြီးလက်ရှိချိန်မှာတော့ပွဲတော်ကိုလာရောက်သူတွေနည်းပါးနေသေးတာဖြစ်ပါတယ်။ရွှေဆိုင်ရံပွဲတော်စတင်ကျင်းပတဲ့တပေါင်းလပြည့်နေ့မှာပွဲတော်လာသူတွေနဲ့စီကမ်းမှုရှိခဲ့ပေမဲ့လပြည့်ကျော်နောက်ပိုင်းရက်တွေမှာတော့မန္တလေးမြို့ပေါ်နဲ့အနီးပတ်ဝန်းကျင်ဒေသတွေမှာလာရောက်သူအနည်းငယ်သာရှိပြီးခြားဒေသများမှာ ਨੇ အဲပြည်သက်များလာရောက်မှုမရှိသေးတာဖြစ်ပါတယ်။ရွှေဆိုင်ရံဖရားပွဲတော်ကိုရောက်လာကြသူတွေဟာဖရားဖူးခြင်းဖရားတရားကမာကြီးမေတော်စောမော်လာကိုကတော်ပွဲထိုးဝကြီးဆက်တာခြင်းပွဲစည်းတဲ့လျှောက်ကအမတ်တရားပစ္စည်းတွေဖြစ်တဲ့ထမ်းရွက်ပတိထမ်းရောက်ငါတောင်သူသုံးပစ္စည်းများရှမ်းပြည်နယ်မှာလာရောက်ရောင်းချတဲ့ဆေးဖက်ဝင်တစ်အိုးတစ်ဖူများရိုးရအစားအစာငုံကောင်းအောင်ကရေကရာစတဲ့စားတော့ဖွဲ့ရတဲ့နဲ့လူသုံးကုန်ပစ္စည်းတို့ကိုဝယ်ယူစားတော့ခြင်းအပြင်ဒုထဝရီမြေအတွင်းငှက်လေစီခြင်းအပျော်ရေကစားခြင်းတွေလည်းပြုလုပ်ကြပါတယ်ရွှေဆိုင်ရံဖျားပွဲတော်မှာမျက်လှယ်ပွဲများချင်းလာခတ်ပွဲများပါဝင်တပေါင်းလာပြည့်ကျော်6ရက်9ရက်နဲ့10ရက်နေ့ဒီမှာအမြင်သစ်ဇက်ပွဲကပြဖြော်ပြမှာဖြစ်ပြီးလာပြည့်ကျော်9ရက်နဲ့နှစ်ပိုင်းမှာတော့ရွှေဆိုင်ရံကျေးရွာအုပ်စု4စုရှိရွာပေါင်း10ရွာကဖုံးတော်ကြီးကျောင်း28ကျောင်းမှတန်ကားတော်အပား180ကိုစွန့်သပိတ်လောင်းလှုပ်မှာဖြစ်ပါတယ်အလွန်ထာမင်းကြီးရဲ့မိဖုရားစောမွန်လာတည်ထားခဲ့တဲ့ရွှေဆိုင်ရံဖျားဟာနှစ်ပေါင်း900ကျော်ကြာမြင့်ပြီဖြစ်ပါတယ်